အစီအစဉ်ရှိပါတယ်ကျွန်တော်တို့အခုကလုတ်တည်နေတောက်လျှောက်လုံနေပြီးတော့ဒီ AC AC စီးနေရောက် AC ဖြစ်တဲ့အချိန်ကျရင်တခုစီစဉ်ပါပါဟုတ်ချစ်သူတတန်းကကြာနေပြီဆိုတော့အရင်ဘာမှညှိစရာမရှိတောင်တောင်ပြောစရာတော့မလိုနားလည်နေပြီဟုတ်ခင်ယူစရာမလိုတော့ဘူးပေါ့နော် तू မကြိုက်တာလည်းကိုမလိုဘူးကိုမကြိုက်တာလည်း तू မလိုဘူးဆိုတော့အကုန်လုံးကအဆင်ပြေတယ်ကိုရီပလန်နားရင်လည်းဟိုပါပေါ့အနီးကမှပဲအကုန်လုံး surprise နေနေပဲပြောပါဟုတ်surprise တိုက်ဖို့ကနီးလာပြီလားဆိုတော့အရင်မင်းညာတယ်ရင်းခုန်ပြင်းတယ်လေ surprise ပါဆိုမှ surprise ပါပါဘော surprise ပါဆိုအလို့ကြူပြောလဲစုံလုံးနေပြောပါလို့ပြန်တယ်ဒီမှာဒါကျွန်တော်တို့နှစ်ယောက်ရဲ့ပထမဦးဆုံးဒါရိုက်ပြတဲ့ဇလန်းတွဲပေါ့ဟုတ်အဲသူကဒီမိသားစုနှစ်ခုရှိတယ်ပေါ့နော်ဒီအဖေလက်ထက်အဖိုးလက်ထက်ကလေးကမတည့်ကြတဲ့မိသားစုနှစ်ခုရှိတယ်အဲတကူကနေပြီးတော့ဒီကျွန်တော်တို့ခေရောက်တဲ့ဒီကျွန်တော်အဲ့မှာအကိုအကြီးဆုံးပေါ့အဲဟောဆိုကျွန်တော်ရဲ့ရီစာဟောင်းပေါ့အဲ့လိုမိသားစုနှစ်ခုဖြစ်ကြတဲ့အဲပြဿနာဖြစ်ကြတဲ့ရန်ကြွေးပေါ့အဲအဲ့လိုမျိုးဇလန်းလေးပါဟုတ်တူတူအောင်စင်းပေါ်မှာတေယုတ်ပစာမူလေအဲဇလန်းနဲ့ပတ်သက်ပြီးတော့အရင်တော့ music video ပါရတော့အတူတူရိုက်ပြီးရပေါ့နော်ဒါတော့နှစ်ယောက်လုံးအတွက်တော့ရင်ခုန်ပြရပေါ့မော်လူမျိုးဂျူလီယက်လူတော့မဟုတ်ပါဘူးအဲတချို့အရာပြောပြလိုက်ဇလန်းတီဝင်ပါတယ်မပြောပြသေးဘူးအဲ့မော်အချစ်လွမ်းလေးပေါ့ကိုကတော့ညီစားဟောင်းဆိုတော့ကိုချစ်တယ်ပေါ့ကိုကိုချစ်တယ်ပေါ့အဲ့မော်မော်ဘာလို့ရှိမလဲဆိုတော့အဲစိတ်လှုပ်ရှားတာပေါ့နော်ဒါပေမဲ့ကျွန်တော်ကစုခံရမှာကျွန်တော်ကျွန်တော်ပေါက်ကက်ရေလုံနေသူကစုမှာစီနီယာဆိုတော့ဆိုတော့ဆူပါဟောဒီလိုပဲပေါ့ဝါဆိုလဲဝါဆိုတက်တလောက်လေးပေါ့နော်ဝါဆိုတက်တလောက်လေးနဲ့ပဲသူ့ကိုပြောပြညာပါအာဝါဆိုမပါတဲ့ကားဆိုလဲဝါဆိုရှူတင်လိုက်ပြီးလိုအပ်တာလေးတွေဝါဆိုပြီးနာပြောပေးတယ်အာဘယ်တော့မှမဆူပါဘူးဆူလိုက်ရင်အဲ့လိုပို့ပြီးတော့ pressure များပြီးဘာမှမလုပ်နိုင်ပါဘူးဆူလိုက်လည်းမကြောက်ပါဘူးသူပဲဆူပဲပြောရင်းနဲ့ဆူလည်းမကြောက်ပါဘူးဆူရဆူတာပဲလေကြောက်တာမကြောက်တာဘာလို့မကြောက်မှာကြောက်တယ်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 โอ้หัวเลียวเลลุบ่โอ้ดิลุลิลุบ่ไอ้ชั่วดิจรเราจะเปียวรู้มั้ยนะโดนน่ะพี่เจ๊ๆไม่หัวเอาลุขึ้นน่ะลุบ่ชั่วน่ะเราบ่ป่าวไอ้ลุบ่เนี่ยก็หัวล้างควยพี่บ่ดีสกามาจรสู่อ่ะบ่สู่อ่ะมากูอ่ะกูอ่ะล้างควยพี่อ่ะกูไม่ไหนเนี่ยกำมาลิอฉิยูกำมาลิผิดเนี่ยอ่ะเนาะไอ้ลุนี้ก็เราบีอ่ะนี่สู่เลยสว่าถ้าเราသာချစ်စနိုးနဲ့ပြောရတာပေါ့နော်ဒီပြန်နေဒီလိုအပ်တာလေးအဲပြောပြပေးတယ်တင်ပြပေးတယ်ပေါ့ဟုတ်အဓိကကတော့ကိုပြောလေးကအခုမှ तू အတွေ့အကြုံတိတ်မရှိပြီးတော့အဲရောပေါ့နော် तू စကား flow လေးတွေအဲ့လို iding camera ကိုဘယ်လိုနေရမလဲပါညာဝါဆိုလဲဝါဆိုတက်တလောက်နဲ့ပဲဝင်းနာနေဆို monitor ကြည့်ပြီးတော့ပဲအချံပေးရပါလိုအပ်လေးတွေပဲဟာဆိုဖြည့်ဆွက်ပြီးပြောပေးတာပါဟုတ် तू တွားတဲ့ shooting ကြတော့လေ like ခဲ့ like ပေးရဒီတိုင် like like ကြည့်ရပေါ့နော် like ကြည့်ပြီးတော့ဟိုလေ့လာရတာပေါ့ဟုတ်အဲ့လိုလေ့လာရတယ်သူကလည်းကျွန်တော် shooting ဆို like ခဲ့ပြီးရ like ခဲ့ပြီးတော့သူပြောပြပြီးရနားထောင်ရအောင်ဟုတ်အဲ့အတွက်လည်းဟိုပါပေါ့အလုံးမရှိတဲ့အချိန်လေးပေါ့နားရဲ့အချိန်အားနေတဲ့အချိန်နဲ့ကြုံကြိုက်သွားတော့ဝါဆိုလည်း like ခွင့်ရရှေ့တကားတော့ဆိုရင်တော့ note ထမင်းတော့ဆိုဝါဆိုမ like နိုင်ဘူးမ like နိုင်ရောအဲ့သူကလည်းဒီမှာ see you လေးဝင်နေတော့အဲ့လိုအတီးကတော့ကိုကာမော်နီတာကြည့်ပြီးတော့လိုအပ်ချက်လေးတွေဘေးနာပြောပြီး detail လေးပြောပြီးနိုင်တော့သူ့အတွက်ဟိုပါပေါ့နော်သူလိုရတာပို့ပြီးတော့အဆင်ပြေတာပေါ့အခုရိုက်မဲ့စကားရဲ့ character မျိုးလိုပါဆိုတော့သဘောကျတယ်ဒီက romance ဆက် revenge ပေါ့နော်သူကဒီကလဲသားချီရဲ့ဟာမျိုးကလဲသားချီရဲ့ဟာမျိုးမှာသူကျွန်တော်အကူအကြီးဆုံး character အဲဒီပဲပတ်စံရှိတဲ့အတိုင်းဝိုင်းကအကြီးဆုံးပေါ့အဲအဲ့လိုမျိုးဟာမျိုးကျွန်တော်လဲဒါပထမအဦးဆုံးဒီဟာဒီလိုပုံစံဒါဆက်ရိုက်ပါပဲပေါ့ဟုတ်ကောင်းတာပေါ့ဗာပြောပြောဟိုအမြဲရှိတော့ဟိုသူများတွေဆိုတခြားလူတွေတချို့ဟိုဒီလိုကိုယ့်နောက်ကိုလိုက်ကြည့်ပြီးတော့ကိုယ့်ရဲ့လိုအပ်ချက်တွေကိုကျွန်တော်တို့ကြကင်မရာတွေကိုသွားတခါတလေမှသွားကြည့်ပြတာဘေးနားထိုင်ပြီးတော့ဘေးနားကဘယ်လိုလေးလှုပ်လှိုင်ကောင်းမယ်ဗာညာလေးဆိုတော့ကိုယ့်တော့အားဖြစ်တာပေါ့ဟုတ်ခင်ဗျာဖြစ်လားဘယ်သူနဲ့ဘယ်သူနဲ့လဲဘယ်သူနဲ့ဆိုတော့စက်တော်ရဲ့ဘေးနားလိုက်တော့ဟုတ်ပါဘူးအဲ့တော့ဘာလို့အနုပညာလုပ်နေတာဒီအနုပညာကြီးကိုဘာပြူတာဒီနှစ်ယောက်လုံးမှာအဲ့ရမျိုးမရှိဘူးအဲ့ဒီစစ်စေးပဲဟမ်အဲ့လိုလေတယောက်တည်းလဲစီပေါ့နော်လိုက်ဒီတစ်ခေါက်လိုက်သွားတာတစ်လလောက်ကြာရောလို့ကိုပါအသားမဲတယ်ဒါပေမဲ့သူ့တော့ပြီးမှသိရမလားဟိုဝယ်ပေးတရားဝယ်ပေးပေါ့အဲ့ဒါတော့ဒီမန်နေဂျာနည်းနည်းတော့ဈေးကြီးရယ်ဟမ်ပုံများလောက်တယ်
ဒါကျွန်တော် view site လို့ပို့လာလာရေဘောတူတူအောင်ချက်ခါရယူလာလာเออ view site ပါတယ်အဲ့လိုတရားနဲ့တရားဝါဆိုးနှစ်ယောက်လုံးကအဲ့လိုဟိုဟာပေါ့ဘယ်လိုတိုက်မျိုးလဲဆိုတော့ပို့ပို့ပွားပွားပဲနေတယ်အေးစစ်စစ်နေတယ်တိုက်မျိုးဆိုတော့လေအဲ့သူလိုအပ်တာကိုလည်းကိုသိရယ်ကိုလိုအပ်တာကိုလည်းသူသိရယ်အဲ့ဒါမျိုးပဲချိန်မျိုးဖြည့်ဆည်းပေးကြတယ်အဲ့လိုမျိုးသွားရပါဘူးအဲဟိုအစီအစဉ်ရှိပါတယ်ကျွန်တော်တို့အခုကလုတ်တီနဲ့တောက်လျှောက်လုတ်နေပြီးတော့ဒီ AC AC စီးနေရောက် AC ဖြစ်တဲ့အချိန်ကျရင်တခုစီစဉ်ပါပါဟုတ်ကနိကရရလည်းပြောရတယ်ပေါ့လက်စလာရွေးသွားပြီးကြာအဲ့မှာရှေ့မှာတင်းဟုတ်ပြီးလက်စလာရွေးတာမဟုတ်ပါဘူးမဟုတ်ပါဘူးဆိုင်ဆိုင်ဝဲသွားပြီးတာပါဟုတ်ဟုတ်ဘာသူနဲ့ငယ်တငယ်ချင်းတွေကိုသူနဲ့ပြောမနာစုမနာရေဆိုတော့အဲ့သူကမေးနေရပါဘယ်ရောလဲပဲလာမှာပေါ့လာမယ်အဲ့လိုကြီးနေကြဟိုဝိုင်းပြီးတော့တကယ်ဟိုကိုရီပလန်နိုင်လေဟိုဘောအနီးကမှာပဲအကုန်လုံး surprise နေနေပဲပြောပါ surprise တိုက်ဖို့စီမံပဲရှိရပါ surprise ပဲတိုက်ချင်တာ surprise ဖြစ်ရတာပေါ့ဆိုတော့သဘောကျတာဟာလို့အမှလို့လို့တည်ရမယ်ကြာမီလာမီမြောက်ပါဘာလို့ဖြစ်ချင်တာလေးတွေတော့ရှိတာပေါ့နော်ပြောထားလေးပြောထားတာလေးတွေတော့ရှိတာပေါ့ဟုတ်အာအဲ့surprise တိုက်ဖို့ကနီးလာပြီလားဆိုတော့အရင်မင်းညာတယ်ရင်းခုန်ပြင်းတယ်လေ surprise ပါဆိုမှ surprise ပါပါဘော surprise ပါဆိုအားလို့ကြူပြောလဲစုံလုံးနေပြောပါလို့ပြန်တယ်အဲ့ဒါဝါဆိုဟိုဟာချစ်လာတယ်ကိုနှစ်တောင်ပြည့်တော့မယ်ဆိုတော့ဝါဆိုအကြိုက်တယ်လေကိုပြောလေးကအကုန်သိတယ်လေအဲ့တော့ကြောင့်အာကိုဘက်ကတော့ညှင်းလင်းကြရတော့အပြည့်ပေါ့ဒါပေမဲ့surprise ပဲဖြစ်ချင်တယ်ပြောပြီးပြီ surprise ပြရပြီအယူရှိရှိမှာပဲယူရှိရှိမှာရင်ခုန်လို့ရရပြီဘွာလို့ကအဲ့လိုနှစ်ယောက်လုံးကနားလည်မှုနဲ့တိဆောက်တာ relationship ဆိုတော့လေအဲ့လိုဟိုအချင်းယူစရာမလိုတော့ဘူးပေါ့နော် तू မကြိုက်တာလည်းကိုမလုပ်ဘူးကိုမကြိုက်တာလည်း तू မလုပ်ဘူးဆိုတော့အကုန်လုံးကအဆင်ပြေတယ်နောက်နှစ်ယောက်လုံးကလည်းရင်မဲ့ချက်ပန်းနိုင်နေရတယ်တူတယ်နုပညာကိုပဲစူးစမ်းပြီးတော့လုပ်နေရဖြစ်တဲ့အတွက်လေအဲ့လိုမျိုးကြီးဟွာစူးအတွက်ကအခုချိန်မှာညှိနှိုင်းစရာမလိုတော့ဘူးပေါ့အဓိကကတော့ပဲချစ်သူကြီးသားအနေနဲ့ဟိုဇနီးမယားအနေနဲ့တယောက်နဲ့တယောက်နားလည်မှုရှိလို့ရှိရင်တယောက်နဲ့တယောက်နားလည်ပြရတယောက်နဲ့တယောက်ကြည်ပြရရှိလို့ရှိရင်ဒါရည်ရှိသွားလို့ရတာပေါ့ကျွန်တော်တို့ကလည်းချစ်သူတတန်းအကြာနေပြီဆိုတော့အရင်ဘာမှညှိစရာမရှိတယောက်တယောက်ပြောစရာတော့မလိုနားလည်နေပြီဟုတ်ပါဘူးပဲပရိဝင်းလည်းရာရာလေးကိုအင်းဟိုချစ်စရာလေးကိုပါဖော်မောင်းလေးကျွန်တော်လည်းတူတယ်အဲ့ဒါကချစ်မကောင်နာပါလီကပေါပေါင်းလေးလေပေါပေါင်းလေးဆိုတော့မမွေးမိချင်းပဲတော့ကြည်ကြရနော်ဟုတ်တယ်မမွေးမိချင်းတော့ကြည်တယ်ဟုတ်သူနဲ့တူတယ်လို့ခံစားရတယ်အတူပါတယ်တစ်ယောက်လုံးနဲ့အချောချောနဲ့လည်းတူတယ်အချောနဲ့ပူတူရတယ်တူတယ်ဟာဆိုလို့လေဝါဆိုတစ်ယောက်ရဲ့အိမ်မက်ဆိုတာရှိရယ်ဟာဝါဆိုတစ်ယောက်ရဲ့စိတ်ကူးတာရဲ့ကဘာလေးဆိုတာရှိရယ်အဲဒါကတော့ကို dream day တွေကိုချိန်ကြရဖန်တီးသွားကြပါမယ်ကိုချိန်မှာတော့ဝါဆိုတို့အရင်ဟိုဝါသနာပါတဲ့ချစ်မြတ်နိုးရဲ့အမှုပညာလုပ်တွေကိုနှစ်ယောက်လုံးအတူတူလဲဆက်ပြီးတော့စူးစမ်းပြီးလှုပ်ဆောင်နေပါရယ်ပေါ့နော်ဝါဆိုတို့ချစ်ပေးတဲ့ပရိသတ်ကြီးကိုလဲကျေးဇူးအများကြီးတင်ပါတယ်ဝါဆိုတို့နှစ်ယောက်ရဲ့မင်္ဂလာသတင်းကိုလဲအာချိန်ကမကြမီလာပြီးမျောပေါ့နော်စောက်စားနေတဲ့ပရိသတ်ကြီးကိုပြောချင်ပါတယ်ရှင့်ဟုတ်ဟုတ်အခုရိုက်မယ်ရန်ကျွေးဆိုတဲ့ဇလန်းတွဲကိုထွက်လာလို့ရှိရင်လဲအားပေးကြပါအောင်ကျွန်တော်တို့ဟိုကိုဝင်းလင်ထက်ကိုပေါ့နော်ဒရိုက်တာကိုလင်းထက်ကိုအကုန်လုံးမှာဒီမှာပါတဲ့လူတွေအကုန်လုံးကလည်းတေချာစူးစမ်းပြီးတော့ဟိုပြင်ဆင်တာအစားကျွန်တော်တို့ရှေ့မှာတလားလောက်ကြိုပြီးပြင်ဆင်ပြီးတေချာလုပ်ထားတာပါလို့ထွက်လာရင်အားပေးပါအောင်လို့ဟုတ်ကဲ့